အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့ဗီဒီယိုရဲ့အကြောင်းအရာလေးကတော့ group ရဲ့ component ရဲ့တက်တို့အသုံးပြုခြင်းအကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော် group တွေ component တွေကကွာခြားပုံတက်ကိုဘာကြောင့်သုံးလဲဆိုတော့ပြောပြပေးတော့မှာဖြစ်ပါတယ်ဒီဟာလေးခဏဖြတ်လိုက်မယ်နော်ကျွန်တော် rectangle tools နဲ့ချက်ဆွဲမယ်ပြီးရင်ကျွန်တော်ဒုတင်မယ်6ပေလောက်ပဲထားမယ်ဒါကို click off လုပ်ပေးလိုက်မယ်ပြီးရင် move to နဲ့ control p ပြီးပွားလိုက်မယ်အဲ့ဒါပေ20အကွာဝေးမှာသွားထားမယ် click ပေးမယ် right click ထောက်ပြီးတော့ကျွန်တော်တို့ make group လုပ်မယ်ဒီဘက်ကလည်းအတူတူပဲ click ပေးမယ် main component လုပ်မယ်ပြီးရင် create လုပ်လိုက်ပါမယ်component နဲ့ group နည်းလေးကွဲအောင်အယောင်လေးနဲ့ထားလိုက်မယ်ကျွန်တော်တို့ပထမတစ်ခုက group ကိုကျွန်တော်လိမ်မော်ရောင်လေးပေါ့နောက်တစ်ခုကိုကျွန်တော်အမဲရောင်ထားမယ် component ကိုအမဲရောင်နည်းနည်းလေးကြည့်ရဆိုးဒါဒီ group ဒါဒီ componentသူ့ကို copy ပွားမယ်ပွားပြီးတော့10ပေ10ပေမှာနှစ်ခုပဲပွားလိုက်ရုံ10ပေမှာထားမယ်နှစ်ခုပွားမယ် sorry group နဲ့ component ကွာခြားချက်က group ဒီ right click ထား edit group ကိုဝင်လိုက်ပါသူ့ကိုကြိုက်သလိုပြောင်းလဲခြင်းလုပ်ပါသူ့ရဲ့ channel အပေါင်းဖော်တခုမှပြောင်းလဲခြင်းမရှိပါဘူး group ရဲ့ပုံစံမှာ component ကတော့သူနဲ့ဆန့်ကျင်ဘက်ပါဘာပဲသူ့ရဲ့ component တစ်ခုပေါ့ဒီအရှိမမဟုတ်ဒီအလဲတစ်ခုလေးကိုလည်း right click ထောက် edit group တွေသွားပြီးပြင် channel သူ့ရဲ့အပေါင်းဖော်တွေပါဒီကောင်ပြင်သလိုလိုက်ပြင်ပါအဲ့တော့ဒီနှစ်ခုတည်းကဒီကောင်ဒီခွဲထွက်ပြီးကျွန်တော်တစ်ခုအနေနဲ့ပြင်နေဆိုရင်သူ့ right click ထောက်လိုက်ပါ make unit ကိုလုပ်လိုက်ပါပြီးကျွန်တော်တို့ edit ထဲပြန်ဝင်ကြည့်ပါကြိုက်သလိုပြင်ပါသူ့ရဲ့အပေါင်းဖော်နှစ်ခုလိုက်ပြင်ခြင်းမရှိတော့ပါဘူးသို့တော့ဒီနှစ်ခုဒီချိတ်ဆက်နေခြင်းချိတ်ဆက်ခြင်းရှိနေတာကြောင့်သူတို့နှစ်ယောက်ဒီတစ်ခုပြင်တော့နောက်တစ်ခုကဆက်လက်ပြီးတော့လှုပ်ဆောင်မှာဖြစ်ပါတယ်အဲ့တော့ဒါကိုလည်းထပ်ပွားကြည့်ပါထပ်ပွားကြည့်ရင်ဒီပစ္စည်းနှစ်ခုကအတူတူပဲဖြစ်သွားပါမယ်အဲဒါကြောင့်ဒီကောက်အောင်ပြင်ရင်ကျန်တဲ့သူ့ရဲ့အပေါင်းဖော်နောက်တစ်ခုဒီလိုက်ပြင်မှာဖြစ်ပါတယ်အဲ့တော့ component ရဲ့ group ရဲ့ကွာခြားချက်ပါအဲ့တော့ဒါဒီ component ရဲ့ group ရဲ့ကွာခြားချက်ပါနောက်တစ်ခုကတက်ကိုအသုံးပြုမှာဖြစ်ပါတယ်။ဘာလို့တက်ကိုအသုံးပြုရလဲဆိုတော့စနစ်တကျနဲ့တည်တည်တက်တက်လေးဖြစ်စေချင်လို့ပါ။အဲ့တော့တက်က layer နဲ့အတူတူပါပဲ။အဲ့တော့တစ်ချက်ကြည့်လိုက်အောင်။အကုန်လုံး select ပေးထားခြင်းမဟုတ်ဘဲနဲ့တစ်ခုကိုပဲ select ပေးမယ်ဆိုရင်သူ့ရဲ့ဟာတွေအကုန်လုံးပေါ်ပါเนาะ information တွေအကုန်လုံးပေါ်ပါတယ်။အဲ့ကျွန်တော်တို့တက်မှာအရင်ဆုံး plus sign မယ်။ plus sign နဲ့ပြီးတော့ group group နဲ့အနေနဲ့ထားလိုက်ပါမယ်။ဒါရဲ့အကုန်လုံး select ပေးလိုက်ပါ select ပေးပြီးတော့တက်မှာ group ကိုရွေးချယ်ပေးလိုက်ပါအဲ့ဒါကျွန်တော်ဒီ group ကိုအပိတ်ဖွင့်နေလောက်တာနဲ့ဒီကောင်ဒီအပိတ်ဖွင့်ဖြစ်သွားမှာပါအဲ့တော့ interior rendering ဆွဲတဲ့အခါမှာခုံနေရာချခြင်းနဲ့ကျွန်တော်တို့ sofa တွေနေရာချမယ်ဆိုရင်အရင် wall တွေပါနေရှုပ်ရှက်ခတ်တယ်ကြည့်ရကိုယ် view ပေါ့အရင်ရှုပ်ရှက်ခတ်တဲ့ခါကျရင်ဒီလိုတက်လေးနဲ့ကိုမမြင်ခြင်းတဲ့ဟာလေးခဏလောက်ပိတ်ထားလိုက်အဲ့ဆိုနည်းနည်းလေးလောက်ရတာရှင်းတယ်လွယ်ကူတယ်မြန်ဆန်သွားလိမ့်မယ်။အားကြောင့်တက်ကိုအသုံးပြုရခြင်းဖြစ်ပါတယ်။ထို့တူပဲနောက်တစ်ခုဒီဘက်ကိုလည်း select ပေးနေဆိုရင် group group 2ဒီမှာ group 2 sorry နော်ဒီမှာ group 2နော်group 2ရော group ရောဒီနေ့ဗီဒီယိုရဲ့အကြောင်းအရာလေးကတော့ component နဲ့ group တက်တွေအသုံးပြုခြင်းအကြောင်းရင်းပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကဲ၍သိချင်တဲ့အကြောင်းအရာတွေမရှင်းတဲ့အကြောင်းအရာများကိုမေးချင်တယ်ဆိုရင်ကျွန်တော်တို့ comment မှာမေးထားခဲ့နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါ